ောင်းစဉ်တောင်းတန်းကြီးတွေရှူတိုင်းတင်နေသည်ရေတခေါ်ဆိတ်ဆန်းလာပြီးပကြီးရေလို့မမီဝေတောင်းရန်ဆိုင်ခင်းများစွာဆွဆိုင်လန်းဝေစီပွဲပွဲမုံကြီးလူလူလူပြောင်းဆိုင်ကြသည်ကြီးငိမ့်ချမ်းလုံးကြီးဝါကြီးလူစီကောင်းတနင်္သာရီတိုင်းဒေသကြီးမြေခရိုင်တနင်္သာရီမြို့နယ်ပြည်ချင်းရင်နဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနပညာရေးဌာနနဲ့ရတပ်ဖွဲ့တို့ပူးပေါင်းပြီးဖေဖော်ဝါရီလ9ရက်နေ့မနေ့ဆန္ဒရေးအခြေခံချောင်းငယ်အခြေခံပညာမူလတန်းအကြောင်းရှိကျောင်းသားကျောင်းသူများအား2024ခုနှစ်ဖေဖော်ဝါရီလ12ရက်နေ့မှာကြာရောက်မယ်89နှစ်မြောက်ပြည်ထောင်စုနှင့်အထိမ်းအမှတ်အကျိုးနှင့်မူခဲကြဆင်းရေးတိပညာပေးဟောပြောပွဲအခမ်းအနားကိုကျင်းပပြုလုပ်ကြောင်းသိရှိရပါတယ်ရှင်အခမ်းအနားမစတင်မီမြို့နယ်ပြည်ချင်းရင်နဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနဝါထမ်းများက89နှစ်မြောက်ပြည်ထောင်စုနှင့်အထိမ်းအမှတ်တရေစကားလက်ကန်စာစာများကိုအခမ်းအနားသို့တက်ရောက်လာသူများထံဖြန့်ဝေပေးကြပါတယ်ရှိဦးစွာချောင်းငယ်အခြေခံပညာမူလတန်းကျောင်းဥဆရာကြီးဦးအေးတန်းနဲ့ဒုတိယမြို့နယ်ပညာရေးမှူးဦးအေးစိုးတို့ကအမှားစကားပြောကြားပေးပါရရှင်။ဆက်လက်၍မြို့နယ်ပြည်ချင်းရင်နဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရာရှိဦးထိုင်ဝင်းက89နှစ်မြောက်ပြည်ထောင်စုနှင့်အကျိုးအဖြစ်ပြည်ထောင်စုနှင့်ဖြစ်ပေါ်လာဖို့တမိုင်းနဲ့မြို့သားရေးဦးတည်ခြင်း၅ချက်ကိုဆင်လင်းဆွေးနွေးပေးခဲ့ပါရရှင်။အဒီနာတနင်္သာရီမြို့မှာရဲစခန်းမှုဒုရဲမှုမြင့်အောင်ကမူရစ်ကင်းစေအကြောင်းတစ်ခွေခေါင်းစေဖြင့်မူရစ်စေဝါဆိုကျများအကြောင်းနှင့်မြို့မှာရဲစခန်းမှုဒုရဲအုပ်နိုင်လင်းအောင်ကငါးပါးတီလောက်ကိုကျူးလော်သူများအားတီလာအလိုက်ပြစ်ပေးအေးအေးယူမှုနှင့်ဥရီများအကြောင်းကိုမူခဲကြဆဲရည်အတွင်သိပညာပေးဆွေးနွေးပေးကြပြီး၎င်းဆွေးနွေးမှုနှင့်ပတ်သက်၍ကျောင်းသူကျောင်းသားများအားပြန်လည်ဆက်စပ်မေးမြန်းရာမကန်စွာဖြစ်ဆိုနိုင်သည့်ကျောင်းသားကျောင်းသူများအားမြမရဲစခန်းမှုနှင့်တာဝန်ရှိသူများကစုငွေများကြီးမြတ်ပေးကြကြောင်းသိရှိရပါတယ်ရှင်။အဲ့ဒီနောက်မြို့နယ်ပြည်ချင်းရင်နဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှအမကချောင်းငယ်ကျောင်းအတွင်းပြည်ထောင်စုနှင့်ဖြစ်ပေါ်လာပေါ်သမိုင်းမြမလွတ်လပ်ရေးပြည်သူကကြီးဗိုလ်ချုပ်အောင်ဆန်းဤမိခွန်ကောင်းတို့ချင်းများအထောက်ပတ်တိနှင့်33နှစ်မြောက်ပြည်ချင်းရင်နဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနနှစ်ပတ်လည်နေ့မှတ်တမ်းတက်ပုံများကိုပြစီပြသထားစီသည့်နိုင်ငံကစာစာများကိုတက်ရောက်လာသူများကစိတ်ဝေဒစာလိလကြည့်စုမှတ်သားကြကြောင်းသိရှိရပါတယ်ရှင်။အဲ့ဒီအခမ်းအနားတို့ဒုတိယမြို့နယ်ပညာရေးမှူးတနင်္သာရီမြို့မှရဲစခန်းမှူးမြို့နယ်ပြည်ချင်းရင်နဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရာစီနေဝထမ်းများအမကချောင်းငယ်ကျောင်းအုပ်ကြီးဦးအေးတန်းနဲ့ဆရာဆံမများGrade 3, Grade 4, Grade 5 အတွက်တို့မှာကျောင်းသူကျောင်းသားများစုစုပေါင်း100ဦးခန့်တို့ကစိတ်ဝေဒစာတက်ရောက်ခဲ့ကြပါတယ်ရှင်။ဒီသတင်းကိုနန်းသာရီထေဝင်ပြန်ဆက်ကပေးပို့ထားတာပါ။